ရန်ကုန်မြို့တစ်ဖက်ကန်းကဒလမြို့နယ်ဟာရန်ကုန်မြို့ဘေးမှာတည်ရှိပေမဲ့ရင်ကလေးကရေချိုရှားတယ်လို့ဒီနှစ်နွေရာသီမှာတော့ထူးခဲ့တဲ့အပူချိန်ကြောင့်ရေရှားတဲ့တန်ကိုစိုးစိုးရွားရွားခန်းစားနေရပါတယ်။လူရေ 36,000 ကျော်ရှိတဲ့ဒလမြို့မှာရေရဖို့မြေအောက်ကိုအနည်းဆုံးပေ200ကျော်တူးရတယ်လို့ထွက်လာတဲ့ရေကလည်းရေချိုမဟုတ်ပါဘူး။ဒါကြောင့်မြို့လူထုဟာမိုးရာသီမှာရတဲ့သဘာဝရေချိုကိုကံကြီးရီနဲ့တူလောင်ပြီးတမျိုးလုံးသုံးဆွဲရပါလေ။ဒီနေ့နွေရာသီမှာအပူချိန်ပြင်းလွန်းတဲ့အတွက်ရေကန်တွေခန်းချောက်ပြီးရေဟာရွှေထက်ရှားနေတယ်လို့ဒလမျိုးသားဦးငင်းချမ်းအောင်ကပြောပါလေ။တပန်းတကူကနေစရှားလာတာ။ဒီတကူကြော်တဲ့အချိန်ကျတော့ရေကပို့ပြီးတော့ငက်လာတယ်ခန်းလာတယ်ပို့ရှားလာတယ်။ရှားလာတဲ့အချိန်မှာရေထန်းသမားတွေဘက်ကပထမတန်းတေးရတန်းတေးရနေပြီးတော့မှ4,500ဝယ်မလား။ဝယ်ရင်တခြားဝယ်မဲ့လူတွေအများကြီးရှိတယ်။ဝယ်ရှိရင်တော့မှရေရမရရွှေတာတောင်းဝယ်ရင်ဝယ်တယ်။ဒလာမှာတော့ရေဝယ်ဖို့ခက်သွားတယ်။ဒလာမျိုးနဲ့တစ်ခုလုံးမှာရေကန်ပေါင်း320ကျော်ရှိပေမဲ့ကန်100ကျော်ကခန်းချောက်ပြီးတချို့ရေကန်တွေဆိုလုံးဝသုံးမရတော့ဘူးလို့မြို့ကန်တွေကဆိုပါလေ။လူဦးရေနဲ့ရေကန်မမျှသလိုရှိတဲ့ရေကန်တွေကလည်းစနစ်တကျပြုပြင်ထိန်းသိမ်းမှုအားနည်းနေတယ်လို့ဆိုပါလေ။ဒလာမျိုးနဲ့မှာတောက်သုံးရင်ရေလောင်ကန်တွေတိုးမလာပဲလူရည်ပဲတိုးလာတာကြောင့်ရေပြက်တနာပိုဆိုးလာတယ်လို့ဒလမြို့သူဒေါ်တက်တက်ဝင်းကပြောပါတယ်။ဒီဒလမှာတော့ရေရှားတဲ့ဆိုတာထူးဆန်းတော့မဟုတ်တော့မဟုတ်ဘူးဆိုပေမဲ့ဒီနှစ်မှာပိုပြီးတော့လူရည်ထူးတက်လာမှုရဲ့အပူချိန်လုံးကဲမှုကြောင့်လုံးဝကိုဒီရဲ့အခက်အခဲကအကုန်လုံးကြုံတွေ့ရတယ်။မားလို့ဆိုလို့ရှိရင်လည်းအိမ်မှာဆိုရင်ရေဒီချက်ဖို့ပြုတ်ဖို့ရဲ့အိမ်ရဲ့တောက်ရည်အတွက်ရဲ့အတင်ကိုရေချိုးရည်တို့ပါလို့ဆိုလို့ရှိရင်ဒါတူတူပူတယ်ဆိုလဲချိုးဖို့ခလေးရအစအဲရေကိုခွက်ရေလေးနဲ့ဘလိုလေးချိုးစနစ်ကြအောင်လို့ဘလိုလုပ်ဒီဝယ်ဖို့တောင်မှမလွယ်ဘူးပေါ့မိုးလေဝသဌာနရဲ့ထုတ်ပြန်ချက်တွေအရပြီးခဲ့တဲ့ဧပြီလအတွင်းဒလမြွနယ်ရဲ့နေပူချိန်ဟာအနည်းဆုံး26ဒီဂရီစင်တီဂရိတ်ကနေတချို့ရက်တွေမှာအမြင့်ဆုံး38ဒီဂရီစင်တီဂရိတ်အထိရောက်ခဲ့ပါတယ်အခုဆိုဒလမှာစံဘိုးထက်ရေဘိုးကပိုကြီးလာတယ်လို့ဒလမြို့မှာနေထိုင်တဲ့ဒေါ်ပြုံးပြုံးအေးကပြောပါလေ။စံဘိုးထက်ရေဘိုးကပိုစေးကြီးတယ်လို့ဖြစ်တယ်။အဲ့တော့ကြောင့်မို့ကျွန်တော်တို့ကရေကိုခြွေတာပြီးတော့သုံးရတာပေါ့နော်။ရေတစီကို3,000ဖြစ်တယ်။အဲ့တော့ကြောင့်မို့လို့ကျွန်တော်တို့ကဒီရေကိုပေါ့နော်ဒီကိုတိုင်းထွက်ပြီးတော့ခြွေတာပြီးတော့ကိုတိုင်းထွက်ထိုင်ရတယ်။အဲ့တော့အိမ်မှာဆိုရင်စံစေးရောင်ကမပြည့်ရဘူးပေါ့။ဒီစံစေးတဲ့ခါကပြပင်ပန်းပင်လေးတွေပတ်တာတို့ပကံအချမ်းစေးတာလေးတို့ခါဒီရေကိုသုံးရပါတယ်။အရင်ကမြို့နယ်စီပင်တာယာကနေကံရေကိုတစ်နေ့2ကြိမ်တစ်ကြိမ်ကို2နာရီလောက်ကြာအောင်ခတ်ယူခွင့်ပေးထားပေမဲ့အခုအချိန်မှာတော့တကြိမ်ကိုတနာယူပဲခတ်ခွင့်ပေးတော့တယ်လို့လည်းမြို့သူမြို့သားတွေကပြောပါလေ။အဲတမတ်ချိန်မှာပဲရေကန်ထဲကိုရေဆင်းခတ်တဲ့ခါမှာသူတို့អော်ထားတယ်လေသူတို့ကြီးညာထားတယ်ပြူထားတယ်ခတ်လို့တွေ့ခဲ့ရင်9,000တန်ဝင်ရိုက်မယ်ဆိုတော့အရင်ရသားဆွေရလက်ထက်မှာဒလမြို့ရဲ့ရေရှားပါမှုပြဿနာကိုစ조사ဖြေရှင်းပေးခဲ့ပေမဲ့လိုအပ်ချက်ရဲ့20ရာခိုင်နှုန်းပဲပြည်လည်ခဲ့တယ်လို့မြို့ကန်တွေကပြောပါလေ။အခုအနာသိမ့်ပြီးနောက်မှာတော့အခြေအနေတွေပိုဆိုးလာတယ်လို့ဆိုပါတယ်။မတန်ရှင်းတဲ့ရေကိုတောက်သုံးရလို့မြို့နေလူတို့ရဲ့ကျန်းမာရေးပြဿနာလဲကြုံနေရတယ်လို့ဒလမျိုးသားဦးတန်းနိုင်ကပြောပါတယ်။ရောဂါတွေကတော့ဖြစ်နေတာပါပဲ။1 piece 1 shot ဖြစ်တယ်။ဘိုက်အောင်တာတို့ပါတို့ပေါ့ဖြစ်ကြတာလေ။အဲရေကတော့ဒုက္ခရောက်ပါတယ်ကျွန်တော်တို့ဦးတို့ဒလမှာ။ဒလမျိုးနယ်ကိုရန်ကုန်မြို့ပေါ့ရွာရေပေးဝေရေစခန်းကနေရေပုတ်လို့ပေးခဲ့ပြီးမဲ့စစ်တပ်အနာသိမ့်ပြီးနောက်ပိုင်းလျှက်စမီမှမှန်လို့ရေပို့တာကလည်းမှမှန်တော့ဘူးလို့ဒေသခံတွေကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒလမြို့နယ်ရေရရှိရေးနဲ့ရေပေးဝေရေလုပ်ငန်းအဖွဲ့အင်ဂျင်နီယာဌာနတာဝန်ခံဦးတိုးတိုးအောင်ကို RFA ကဖုံးနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံပြေဆိုခြင်းမရှိဘဲအထက်အဆင့်ဆင့်ကသာမေးမြန်းပါလို့သာတုံ့ပြန်ပါတယ်။ဒလမြို့နယ်မှာရက်ကွက်25ရက်ကွက်နဲ့ရွာပေါင်း54ရွာရှိပြီးလူဦးရေ36,000ကျော်နေထိုင်တယ်လို့မြန်မာနိုင်ငံလူဦးရေနဲ့တည်နေရာတွေကိုပြုစုထားတဲ့MIMU မြမသတင်းအချက်လက်စီမံခန့်ခွဲမှုယူနစ်ရဲ့စာရင်းမှာဖော်ပြထားပါတယ်။စစ်ကောင်စီကဒလမြို့နယ်အတွင်းတနေ့ကိုရေကန်လန်3တန်းကျော်ဖြန့်ဝေပေးနိုင်မဲ့နိုင်ငံတကာအစ်စ်မီရေတပ်ဆက်ယုံစီမံကိန်းကိုဂျပန်နိုင်ငံရဲ့အကူအညီနဲ့စတင်အကောင့်ထဲပို့နေပြီလို့2021ခုနှစ်ထဲမှာထုတ်ပြန်ထားပါတယ်။အဲဒီစီမံကိန်းတွေအတွက်ဂျပန်ယန်ငွေ4ဘီလီယံကျော်ထောက်ပံ့ဖို့ NDI အစိုးရလက်ထက်2018ခုနှစ်မှာဂျပန်နိုင်ငံနဲ့သဘောတူညီချက်ရရှိထားတာဖြစ်ပါတယ်။ဒါပေမဲ့အခုတော့စီမံကိန်းအကောင့်ထဲပေါ်တာမတွေ့ရသေးပါဘူးခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေတင်ပြပေးခဲ့တာပါ